အားလုံးမင်္ဂလာပါဗျာကျွန်တော် technology channel လေးရာတွေပြန်လည်ကြိုဆိုလိုက်ပါတယ်အခုကွန်ပျူတာအခြေခံသင်ခန်းစာအပိုင်း9ဖြစ်ပါတယ်ဒီအပိုင်း9မှာဆိုရင်ကျွန်တော်ဝေမျှပေးမယ့်အကြောင်းအရာ၄ခုထည့်သွင်းထားပါတယ်ဒီပထမဆုံးတစ်ခုကတော့ကျွန်တော်တို့ကွန်ပျူတာတွေမှာ date and time ကိုဘယ်လိုပြင်မလဲပြင်ဆင်တဲ့နည်းဖြစ်ပါတယ်ဒီ date and time ကလည်းမှန်နေဖို့လိုပါတယ်ကိုကွန်ပျူတာမှာ date and time မမှန်ဘူးဆိုရင်ကျွန်တော် internet သုံးတဲ့အခါတွေမှာအခက်အခဲရှိတယ် internet သုံးရတာမျိုးတွေဖြစ်တတ်တယ်အဲကြောင့်မို့ date and time ပြင်ဆင်တဲ့နည်းနောက်တစ်ခုကတော့ကျွန်တော်တို့ Windows update လုပ်တဲ့နည်း Windows update ပိတ်ထားတဲ့နည်းနောက်တစ်ခုကတော့ကျွန်တော်တို့ဒီmouse color mouse design လေးကိုကျွန်တော်တို့mouse design ပြောင်းတဲ့နည်း mouse color လေးပြောင်းတဲ့နည်းပေါ့နော် mouse cursor ရဲ့ color လေးပြောင်းတဲ့နည်းကိုလည်းကျွန်တော်ထည့်သွင်းပေးမယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ folder တွေကိုကျွန်တော်တို့အရေးကြီးတဲ့ folder တွေကိုတခြားလူတွေကိုဖွင့်မရအောင်အတွက် password ခံထားတဲ့နည်းလေးဖြစ်ပါတယ်ဒီနည်းလေးကိုကျွန်တော်၄ခုထည့်သွင်းဝင်ပြပေးပါမယ်ကျွန်တော် channel လေးကို subscribe မလုပ်သေးရင် subscribe လေးနဲ့ချီးမြှင့်ပေးပါဦးဗျာနောက်ထပ်သင်ခန်းစာတွေကိုကျွန်တော်တင်သမျှကျွန်တော်ဇက်တိုက်တင်ပါပေါ့နော်တစ်ပိုင်းချင်းဇက်တိုက်တင်သမျှကိုသိနိုင်အောင်ဆိုရင်လည်းအမှ notification လေးရှိပါတယ်ဗျအဲ notification လေးကို click ပေးထားပါဦးဗျာဒါဆိုရင်ကျွန်တော်အခုကွန်ပျူတာသင်ခန်းစာအပိုင်း9ပါကိုစလိုက်ပါမယ်ပထမဆုံးခုကတော့ကျွန်တော် date and time ပေါ့ဒီအောက်ရှိကိုကြည့်လိုက်ပါဒီ date and time မှန်နေဖို့လိုပါတယ်ကျွန်တော်အခု recording လုပ်တဲ့နေ့ကတော့2024ခုနှစ်နိုဝင်ဘာလ1ရက်နေ့ဖြစ်ပါတယ်နော်ဒီလိုဒါအောင်မမှန်ဘူးဆိုရင်ကျွန်တော်ကမှန်အောင်ပြင်ပေးဖို့လိုမယ်ဒါဆိုရင်ကျွန်တော်ကဒီ setting ကိုပဲသွားပါမယ်ဒီညာဘက်မှာကြီးတဲ့ start ဆိုတဲ့နေရာလေးကို click လိုက်မယ်ဒီမျိုးလေးနဲ့ click ပြီးတဲ့အခါဒီမှာ setting ရှိပါမယ်ဒီ setting ကို click ပါမယ် setting click ပေးရရင်လည်းဒီမှာအလဲကောင်းမှာ time and language ဆိုတာရှိပါမယ်ဒါလေးကို click ပါ click တဲ့အခါဒီမှာတွေ့ပြီမယ်နော်ကျွန်တော်ကတော့ဒီမှာ set time automatically ဆိုတာလေးကို on ပေးထားတယ်ဒါလေး on ပေးထားတာလည်းတမျိုးကောင်းပါတယ်သူက automatically ဟောနော်ဒီအချိန်ကိုသူကပြောင်းသွားပေးမှာဖြစ်ပါတယ်ဒီမှာဒီလိုကြည့်လိုက်ပါ date and time original format တွေလည်းရှိတယ်နော်ဒါလေးတွေပြောင်းလို့ရတယ်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီမှာဒါဟိုဒီလို off ထားလိုက်မယ်ပေါ့နော် off နေမယ် off ပေးထားပြီးတဲ့အခါကျွန်တော်တို့ကဒါ off ပေးထားတဲ့ဖြစ်တဲ့အတွက်ဒါ auto မပြောင်းဘူးလို့ဖြစ်လာတဲ့အခါမျိုးဆိုရင်ကျွန်တော်တို့ကဒီကနေ change ပေးရမယ်ဟာနော် change ဆိုတာလေးကိုကျွန်တော် click ပါ change ဆိုတာလေးကို click ပေးအခါပြီးတဲ့အခါကျတော့ဒီမှာလာတွေနော်လာတွေကို date တွေကိုဒီကနေပြင်လို့ရပါပြီအချိန်လေးလည်းဒီကနေပြင်လို့ရပြီပြီးတဲ့အခါပြင်ဆင်ပြီးပြီဆိုရင်တော့ change ဆိုတာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်နော်ဒါလေးကိုပြီးတဲ့အခါပြန် on ပေးထားလိုက်ပါဒီရတွေသွားပါမယ် setting ကိုသွားမယ် setting သွားပြီးရင် time and language ကိုသွားပါမယ်ပြီးရင်ဒီမှာ on ပေးထားပါဒါတကယ်လို့ on နေတယ်ဆိုရင် on နေတာဖြစ်တဲ့အတွက်အချိန်နဲ့ဒိတ်နဲ့တိုင်းကိုပြန်တိုက်မယ်ဆိုရင်ဒီချိန်ရနေပြီးတော့ပြန်ပြီးတော့ပြင်ဆင်လို့ရပါတယ်ဟုတ်ကဲ့ဒါလေးကိုသင်ခန်းစာတစ်ခုအနေနဲ့ကျွန်တော်ဒီလေးရဲ့သူများအတွက်ထည့်သွင်းဝင်ပြပေးတာဖြစ်ပါတယ်ကျွန်တော်ပြန် on ထားလိုက်ပါမယ်နောက်တစ်ခုကတော့ကျွန်တော်တို့ Windows update ပေါ့နော် Windows update လို့ရှင်းရကောင်းချင်းမကောင်းချင်းတော့ပေါ့နော်သူကြတော့လဲလောက်တာ Windows update လောက်ထားတာကိုကြိုက်တယ်သူကြတော့လည်းမကြိုက်ဘူးအဲဒါလောက်တာတော့ကိုကောင်းတယ်ကျွန်တော်တို့ Windows update လောက်ထားတဲ့အခါကျမှဒီကွန်ပျူတာထဲမှာထည့်ထားတဲ့ driver တွေပေါ့နော် driver တွေကလည်းသူ auto update လုပ် update ဖြစ်ပြီးတဲ့အခါမှာလုပ်ရတာကိုကောင်းပါတယ် update မဖြစ်တဲ့အခါပေါ့နော်လုပ်ရတာဟန်းတာတွေပါတယ်ဖြစ်တတ်တယ်ဒါကြောင့်မလို့ Windows update ကိုလည်းလုပ်ပြီးသင်ပါတယ်ဒါကြောင့်မလို့ Windows update ကိုဘယ်လိုလုပ်မလဲဆိုတာလေးကိုကျွန်တော်ကိုဝင်ပြပေးပါမယ်ဒီ star နေပြီးတော့ setting ကိုပဲသွားပါခုနလေးပါခုနကမပြီးသေးဘူးဖြစ်နေလို့ဒီကိုသွားလိုက်ပါမယ်ကျွန်တော်เนาะ setting ကိုသွားမယ်သွားပြီးတဲ့အခါဒီမှာ update and security ဆိုတာရှိပါတယ်
edit and security ကိုသွားပါအပေါ်ဆုံး window edit ဆိုတာလေးတွေ့ပြီပဲအမှာကျွန်တော်ကcheck for edit ဆိုတာလေးကို click ပေးရပါမယ် check for edit ဆိုတာလေးကို click ပေးပါကျွန်တော်ကတော့ဒီမှာ edit ဖြစ်နေလို့ပါเนาะကျွန်တော် edit ဖြစ်နေတဲ့ပြီးတော့ကျွန်တော်လုပ်မပြတော့ဘူးမိတ်ဆွေတို့မှာ edit မဖြစ်သေးဘူးဆိုရင်ဒီနားမှာ check for edit ဆိုတာလေးကို click ပေးရပါမယ်ဒါကတော့ window edit ဒါလုပ်ခဲ့ပြီးပါပဲအခု window edit ကိုကျွန်တော်တို့ကမလုပ်ရှင်ဘူးအခုကျွန်တော်ကတော့ပြန်ပြီးတော့ထပ်လုပ်ကြည့်တာပေါ့နော် edit ဘာတွေများရှိအောင်မလဲဆိုပြီးတော့ window edit ကိုပိတ်ချင်တယ်နော်ပိတ်ထားချင်တယ်ခါကြရတယ် window edit ကသူ auto လုပ်တာဖြစ်တဲ့အတွက်ကွန်ပျူတာဖွင့်တဲ့အခါဖြစ်ဖြစ်ပိတ်တဲ့အခါဖြစ်ဖြစ်ပေါ့နော်အများကြီးတော့ကွန်ပျူတာဖွင့်တဲ့အခါမှာ window edit သူ auto လုပ်နေတာအချိန်တော်တော်စောင့်နေကြတာမျိုးရှိတယ်အဲ့ဒါမျိုးကိုလည်းမစောင့်နိုင်ဘူးဆိုရင်တော့ window edit ပိတ်ထားလို့ရပါတယ် window edit ပိတ်တဲ့နည်းလေးကိုကျွန်တော်ပြောပြမယ်အလွယ်ဆုံးကတော့ဒီမှာအောက်မှာရှိတဲ့ search box ရှိပါတယ်ဒီ search box ထဲမှာရိုက်ရမလဲဆိုရင် service လို့ရိုက်ပါ ERVIC ရဲ့ service ဆိုပြီးတော့ရိုက်မယ်အပေါ်မှာတွေ့တဲ့ service ဆိုတာလေးကို click လိုက်ပါအခုလိုမျိုး service ဆိုတဲ့ box လေးကြာလာတဲ့အခါမှာကျွန်တော်တို့အောက်ကိုဒီ window edit ဆိုတဲ့အထိကို mouse လေးနဲ့သွားပြီးတော့ရှာလိုက်ပါ window edit နေရာအထိကိုသွားပါမယ်အခုဒီမှာတွေ့ပြီး window edit အားလေးပါ window edit ကို click ရရင်ကျွန်တော်တို့ဒီဘက်မှာကြည့်လိုက်ပါ stop ဆိုတာလေးကိုပေးထားလိုက်ရင်ဒါ window edit ကမလုပ်တော့ပါဘူးဒါလေး stop ပေးမယ် stop ပေးလိုက်ပါမယ်နော်ပြန်လုပ်ရှင်နေဆိုရင်တော့ကျွန်တော်တို့ကဒီနောက်မှာနောက်တစ်ခါပြန်စခြင်းနေဆိုရင်တော့ start ဆိုတာလေးပေါ်လာပါလိမ့်မယ်နော်မလုံး window edit မလုပ်ဘူးဆိုရင် stop ပြီးမယ်ပြန်စမယ်ဆိုရင်တော့ start ဆိုတာလေးကိုနှိပ်ပြီးပါเนาะဒါတော့ window edit လုပ်တဲ့နည်းပိတ်တဲ့နည်းဖြစ်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့အခုဒီဗီဒီယိုလေးမှာတတိယသင်ခန်းစာဖြစ်တဲ့ကျွန်တော်တို့အခု mouse pointer mouse cursor ရဲ့ design လေးပေါ့เนาะ design လေးတွေ color လေးတွေကိုတောင်းလဲသုံးခြင်းသူများအတွက်တောင်းသုံးလို့ရမယ့်နည်းလေးကိုကျွန်တော်ဝင်ပြပေးပါမယ်ကျွန်တော်အခုအဖြူရောင်လေးသုံးထားပါတယ်အဖြူရောင်လေးနဲ့ normal size လေးပေါ့เนาะဒါကိုတခြားအရောင်သုံးမယ်သူနဲ့တဲ့ size ကြီးလေးသုံးမယ် design တောင်းသုံးမယ်ဆိုရင်သုံးလို့ရအောင်ထည့်သွင်းထားတာဖြစ်ပါတယ်အလွယ်ဆုံးဒီလမ်းလေးကတော့ကျွန်တော်ဒီမှာ search box ထဲမှာပဲ mouse mouse လို့ရိုက်လိုက်ပါအပေါ်မှာတွေ့ရတဲ့ mouse setting ဆိုတာရှိပါတယ်โอเคဒီ mouse setting ကိုထပ်ပြီးတော့ click လိုက်ပါမယ်လက်တဲ့ကပထမဆုံးတွေ့ရလေးပါကျွန်တော်ရှင်းပြပါမယ်ကျွန်တော်ဆိုတော့ဒါကျွန်တော်တို့ဒီကလက်ညှိုးနဲ့ mouse ပေါ်မှာလက်ညှိုးနဲ့ click လိုက်တာပေါ့နော်ဒါကျွန်တော်တို့လုပ်တော့မယ်ဆိုရင်ဒါ okay ပေးလိုက်တယ်ပါညာပေါ့နော်ဒါကိုအများအပြားတော့လက်ကိုပဲသုံးပါတယ်ဒါမှမဟုတ်ဒီ right ကိုအားသာလို့ right ကိုသုံးမယ်ဆိုရင်လည်းရတယ်เนาะ left right ဒီမှာပြောင်းသုံးလို့ရပါတယ်ဒါတော့ cursor speed cursor ရဲ့speed ပေါ့เนาะအနည်းအမြန်လေးကိုရတယ်တူတူဒီတုံးလေးရတယ်တူတူပြင်ပြီးလို့ရပါတယ်ပြီးတဲ့အခါကျွန်တော်တို့ဘက်ကိုကြည့်ရအောင်ဒီမှာ adjust ပေါ့เนาะ mouse cursor side ဆိုတာလေးကို click လိုက်ပါညာဘက်မှာရှိတဲ့ adjust mouse cursor size ဆိုတာလေးကို click လိုက်ပါမယ်အဲဒီခါမှာအခုလိုမျိုးတွေ့ရလိမ့်မယ်မိတ်ဆွေတို့ကဒီမှာ pointer size ပေါ့နော်ဒါကို size ကြီးညွှန်ပြခြင်းရင်ဒီမှာကိုလိုဆိုရင် size ကြီးအကြီးဖြစ်သွားပြီ size ကြီးဖြစ်သွားပြီဟောလိုအပ်တော့ကိုလိုရတဲ့ပုံစံလေးကိုဒီကနေရွေးပါနော် pointer size ကိုရွေးမယ်ဒီမှာတော့ pointer color လေးတွေဆိုတာတွေ့ပါလိမ့်မယ်အခုကျွန်တော်အဖြူရောင်လေးသုံးထားတယ်အခုအနဲ့ရောင်လေးသုံးမယ်ဆိုရင်လည်းရတယ်ဒီလိုမျိုးသုံးရင်လည်းရတယ်ဒီမှာတော့ကာစာလေးတွေဒီလိုရဲ့အရောင်လေးတွေကျွန်တော်တို့ကကာစတန်တွေရွေးလို့ရပါတယ်သူ့ကို click လိုက်မယ် click လိုက်ပြီးဒီမှာအဝါရောင်လေးသုံးရင်လည်းရတယ်အဲဆိုရင်တော့ pointer လေးကအဝါရောင်လေးဖြစ်သွားပါပြီနော်ဒီမှာတော့တခြားအားတွေကိုကျွန်တော်တို့ကထပ်ထည့်လို့ရတယ်ကိုသုံးနေတဲ့ပုံစံလေးကိုဒီကနေရွေးပြီးတော့ပြောင်းလို့ရပါတယ်ဒီပြောင်းပြီးရင်ထမ်းလို့နှိမ့်နိုင်မယ်အဲ့ဒါ pointer ပြောင်းတာပါเนาะဒီမှာ pointer အရွယ်စားပြောင်းမယ်အပေါ်ကเนาะအောက်ကတော့ဒီ pointer ရဲ့ color ပြောင်းမယ်ဒီနေရာပါဒီအပေါင်းပုံစံလေးကတော့သူပြီးထားတဲ့အရောင်တွေအပြင်တခြားအရောင်တွေကိုထည့်သုံးလို့ရတယ်
ဒီလေးဖြစ်ပါတယ်ကျွန်တော်အခု normal ပဲကျွန်တော် site လေးကိုပဲပြန်ထားမယ်ဆိုင်မယ်ပြီးတဲ့အခါဖြူအောင်လေးပဲကျွန်တော်သုံးမယ် site လေးတော့နည်းနည်းပြန်ကြည့်လိုက်ပါဦးမယ်ဟောလေးထားမယ်ဒီကဲဒါတော့ pointer ရဲ့เนาะ color နဲ့ site ကိုပြင်တဲ့သင်ခန်းစာလေးဖြစ်ပါတယ်နော်စကယ်တော့ဒုတိယကြိမ်ပြန်ပြပါဦးမယ်စက်ဖောက်ထဲမှာ MOUSE mouse လို့ရိုက်ပါ mouse setting ကိုသွားပါဒီမှာ left right တွေပြင်လို့ရတယ် cursor speed တွေပြင်လို့ရတယ်ပြီးတဲ့အခါညာဘက်မှာကြီးတဲ့ကျွန်တော်တို့ဒီမှာနော် adjust mouse cursor size ဆိုတာ click ပါဒီမှာ cursor size ကိုလိုပြင်မယ် cursor ရဲ့ဒီ pointer ရဲ့ color ကိုဒီကနေရွေးပြီးတော့ပြင်လို့ရတယ်ဒါဆိုရင်တို့တတိယသင်ခန်းစာတစ်ခုပြီးသွားပြီနောက်တစ်ခုကတော့ကျွန်တော်တို့ဒီ folder တွေပေါ့နော်ဒီ folder ပေါ့ကျွန်တော် folder အတစ်ကလေးစောင့်မယ်ရှေ့ပိုင်းရှေ့အပိုင်းတွေမှာတော့ကျွန်တော် folder နဲ့ပတ်သက်လို့ပြောခဲ့ပြီးဖြစ်ပါတယ်ဒီမှာကျွန်တော် folder တစ် right click လိုက်ပါမယ် desktop မှာ right click ပြီးရင် new ကို click မယ် new click ပြီးရင်အပေါ်ဆုံးက folder ဆိုတာလေးကိုကျွန်တော် click ပါမယ် new folder ဆိုတာလေး folder 4ဆိုတာ new folder 4ဆိုတော့ပေါ်သွားပြီကျွန်တော်ရှေ့မှာ folder နေက1 2 3ရှိတဲ့အတွက်သူ auto 4ဆိုတာလေးပေါ်လာတာသူ့ကို select ပေးထားပြီးတော့ folder နေချိန်မယ်ဆိုရင်လည်း right click ပြီးတော့ rename ပေးလည်းရတယ် keyboard ကနေ F2 ကိုနှိပ်လိုက်ရင်လည်းအလွယ်တကူချိန်လို့ရပါတယ်သူ့ပေါ် select ပေးထားမယ် folder နော်F2 နှိပ်လိုက်မယ်ကျွန်တော် AKS လို့ပြောင်းပလိုက်မယ်ပြောင်းပြီးရင် keyboard ကနေ enter ခေါက်မယ်ဒါ folder name ပြောင်းလိုက်တာဟုတ်ပြီဒီ folder ထဲမှာကျွန်တော်တို့ data လေးတွေတစ်ခုတစ်ခုထည့်ကြည့်တာပေါ့နော်အဲ့တော့ဒီမှာ st ဆိုတဲ့ဟာလေးတစ်ခုထည့်ထားလိုက်မယ်ဒီထက်အားကိုဒီ folder အရေးကြီးတဲ့ data တွေဖြစ်တဲ့ personal data တွေဖြစ်တဲ့တခြားလူဖွင့်လို့မရအောင်ထားမယ်ပေါ့နော်ဆိုရင်ဒါကို password ခံထားမယ်ဒီ folder လေးကို password ခံပေးထားမယ်password သိတဲ့လူကပဲဖွင့်လို့ရမှာပေါ့နော်အဲ့ဒီနည်းလေးကိုကျွန်တော်ဝင်ပြပေးမယ်ဒီနည်းကိုသုံးဖို့အတွက်ဆိုရင်ကျွန်တော်တို့ကွန်ပျူတာထဲမှာ WinRAR ဆိုတဲ့ software လေးတော့ရှိဖို့လိုပါတယ် WinRAR မရှိဘူးဆိုရင်လည်း internet ကနေ Google ကနေပြီးတော့ WinRAR download လေးကိုအလွယ်တကူထည့်ထားလို့ရပါတယ် WinRAR ဆိုတာဘာလဲဆိုတာကျွန်တော်အခုရှေ့မှာပြောပြရင်းနဲ့တွေ့ပါလိမ့်မယ်ဟုတ်ပြီကဲ password ခံတော့မယ်ဆိုရင်သူ့ဘော right click လိုက်ပါright click ပြီးတဲ့အခါကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီမှာ app to archive ဆိုတာလေးကို click ရပါမယ် app to archive เนาะဒါလေးကို click မယ် click ပြီးတဲ့အခါဒီမှာ box လေးတစ်ခုကြာလာလိမ့်မယ်အဲ့မှာ set password ဆိုတာလေးကို click ပါ set password ဆိုတာလေး click မယ် password ကိုဒီကြတော့မှတ်ထားပါkeyboard ကမာလိုလားအင်္ဂလိပ်လိုလားပေါ့နော်မှတ်ထားပါဒါပေမဲ့ဒီမှာ show password ဆိုတာလေးနဲ့ကျွန်တော်ပေးထားလို့ရတယ်เนาะကဲအလွယ်တကူကျွန်တော်1 2 3 4 5 6ဆိုပြီးတော့ပြီးမယ်เนาะpassword ကမှန်လားမမှန်လားသိချင်ဒီမှာ show password နဲ့ကြည့်ပါပေါ့เนาะ show password ဆိုတာလေး click ရင်တွေ့မယ်ပြီးတဲ့အခါအောက်မှာသူကနှစ်ခါပြန်ရိုက်ရပါတယ်ခုနပေးလိုက်တဲ့ password ကိုပဲပြန်ရိုက်ပါ1 2 3 4 5 6ရိုက်မယ် show password နဲ့ကြည့်မယ်ကို password ကိုမှတ်ထားမယ်ပြီးတဲ့အခါဒီမှာ okay ပြီးလိုက်မယ် okay ပြီးမယ်နောက်တစ်ခါလဲ okay ပြီးမယ်ဒါဆိုရင်ခုန AKS ဆိုတဲ့ folder လည်းရှိတယ်ဒီမှာเนาะဒါ WinRAR ဆိုတဲ့เนาะ archive ထဲရောက်သွားပါပြီ WinRAR ဆိုတဲ့အဲ့တော့ဒါကိုကျွန်တော်ကဖြတ်လိုက်လို့ရပါပြီ delete နဲ့ဖြတ်လိုက်မယ်เนาะဖြတ်လိုက်ပြီဒါကိုဖွင့်တော့မယ်ဆိုရင်password သိတဲ့လူပဲဖွင့်လို့ရပါတော့မယ်သူ right click မယ် right click ပြီးတော့ extra file ဆိုတာနဲ့ click ပါ extra file ဒါမှမဟုတ်ရင်သူ့ကို double click ဖွင့်ရင်လည်းသူကရပါတယ်နော်ဒီမှာဒီ double click ပြီးတော့ထပ်ပြီးတော့ click မယ်ဒီလိုဖွင့်ရတယ်ဒီမှာ password တောင်းနေပါပြီနော်ဒါ double click ပြီးဖွင့်တာပါဒါမှမဟုတ်ရင်လည်း right click ပြီးတော့ extra file ကနေပြီးတော့ဖွင့်ရင်လည်းရပါတယ်okay ပေးရတာနဲ့ password တောင်းနေပါပြီတော့ဒီမှာ double click ပါမယ် double click ပြီးရင်ဒီ folder ကိုထပ် click မယ်ဒီ file လေးကိုကိုကဖွင့်နေတယ်တယောက်ကဖွင့်မယ်ဆိုရင် password တောင်းပြီ password တောင်းတဲ့အခါ
ခုနပြီးခဲ့တဲ့ password လေးကိုထည့်ပေးလိုက်ရပါပဲဒီ1 2 3 4 5 6ပြီးတဲ့အခါကျွန်တော်တို့က show password လေးနဲ့ကြည့်မယ် okay မှန်ပြီဆိုရင် okay ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ဒီက Microsoft က file လေးဖွင့်လာပါလိမ့်မယ်နော်ဒီတွေက file လေးဖွင့်ပြီးကျွန်တော်တော့ပြန်ပိတ်လိုက်ပါမယ်ဒီမှာ extra file click မယ် okay ပေးမယ် password 3 4 5 6လို့ပေးမယ်ဒါဆိုရင်တို့ကဒီမှာခုနfolder လေးအတိုင်းပြန်ရောက်ပါပြီ။နောက် folder အတိုင်းခုနဖွင့်ထားတဲ့ folder လေးအတိုင်းပြန်ရပါပြီ။ view folder လေးရောက်သွားပါပြီ။ကျွန်တော်ပြန်ပြပါမယ်။ဒီဟာကိုကျွန်တော်ပြန်ပိတ်မယ်။ကွန်ပျူတာမှာ Win မှာဆိုတဲ့ software လေးရှိဖို့လိုပါတယ်။ဒီ view folder ကို password ပေးမယ်ဆိုရင်သူ့ကို right click မယ် add to archive ဆိုတာလေးကို click မယ်ပြီးတဲ့အခါ set password ထားမယ် password ပေးမယ်ဒီ6လုံးပြီးပြီokay ပေးမယ် okay ပေးမယ်ဒီမှာเนาะပထမ UU folder လေးကိုထည့်လိုက်လို့ရပါပြီဒါကို right click ပြီးတော့ extra file နဲ့ဖွင့်မယ်ဆိုရင် password တောင်းပါပြီပြီးထားတဲ့ password ကိုထည့်မယ်ပြီးတော့ okay ပြီးမယ်အဲဆိုရင်နော် UU folder လေးတက်သွားပါပြီโอเคဒါဆိုရင်တော့ဒီအရေးကြီးတဲ့ data တွေထည့်ထားတဲ့ folder ကို password ပေးပြီးတော့တင်ထားတတ်ပြီထင်ပါတယ်ကျွန်တော်သင်ခန်းစာလေးတွေကမိတ်ဆွေတို့အတွက်အကျိုးတစ်ခုလေးရတယ်ဆိုရင်ကျင်းနေပါတယ်เนาะ like and subscribe လေးနဲ့လည်းအားပေးခဲ့ပါဦးဗျโอเคနောက်ထပ်ဗီဒီယိုဒီမှာဆက်လက်ပြီးတော့ပြန်လည်ဆုံစည်းကြပါမယ်ဒီသင်ခန်းစာလေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်